ยาวสมาร์ทเปลี่ยนไม่เปลี่ยนยาวเลยเชื่อไม่ยาวหมดเราทำไมเชื่อได้สักขนาดคุกคิดจะมาพิลล่าเราเก่งเต็มคาสีเลยตู้เดียวเป็นสาวนะไอ้คิดตรงอะไรไอ้การตัวเราเข็นเลยกูรู้ไม่สบายเลยนี่มาลีทัศน์นี่ลงมาปีวัยดีการเนี่ยสูรู้ไม่บ่เนาะมหาสีมหาตัวยูจังยังนี่แหละมาปัตตาเชมาไอ้การอะไรยัยตรงอ่ะสูอามาร์ทเราตัวเราเช็คเห็นยังอะไรการยัยปีวัยเนาะอามาร์ทเราไอ้ไม่เปลี่ยนยาวลูดูดูเนี่ยจ้าราลูกบ้าเราสูไอ้การลาลีเ
แกนี่บ่เนาะดีติ๊บตอกมาดีဇလန်းလေးပြန်ပေါက်လာတာအမအမသိပါဘူးပြိတက်3လေးဥပ္ပါဘူးအမတင်းတင်းလို့ဆေးတာအမလည်းမဆေးတက်တော့တော်တော်နဲ့တင်းလို့မရအောင်နောက်ဆုံးကျမအညီမလေးတယောက်ကပို့ပေးလို့ရပါတယ်အမပြန်တင်လိုက်တာဗောလေဒါတော့ပြန်ပေါက်လာမယ်แกนี่ပါလာတဲ့အတွက်ပြန်ပေါက်လာတာဗောအဲ့ခေတုန်းကလည်းအေကတော်တော်ပေါက်ခဲ့တယ်ကိုလူမင်းဆိုပြောတယ်ညီမလေးဒါဆိုရင်လုံးဝပြီးွားပြီဒီကားနဲ့
ောက်တယ်လောက်ပဲဟိုဗီဒီယိုခွေဆိုင်နေမှာပဲငှားကြည့်ကြရတာဆိုတော့အခါကျတော့အခုလိုမျိုးလေးလွယ်လွယ်ကူကူပြက်နှံ့ပြီးတော့ပြန်ပေါက်လာတယ်ဆိုတော့ဝမ်းသာတော့ဗောလီကိုရီအလုပ်လုပ်ခဲ့တယ်ဆိုတာဒါတက်တက်လေးပေါ့ဒီဆိုင်မှာအဆင့်တန်းရှိတဲ့တကယ်ဂုံတိတ်ခါရှိတဲ့သူတွေကိုပဲရှောင်းလာအဆင့်တန်းမရှိတဲ့အတုရှောင်းတွေလုံးဝမရှောင်းမရောအဲ့လိုရည်တင်နေရလို့တော့မဟုတ်ဘူးပေါ့နော်ဒီကိုယ်ဆိုင်ရာပစ္စည်းသူ့ကိုမရောဘူးပေါ့မရောဘူးဆိုမှတော့ပြုံးပြီးပဲရောင်းမလဲခြေပြီးမရောဘူးပေါ့နော်ဒါပေမဲ့ခြေတယ်ဆိုတဲ့စကားအခုခေတ်ကျမှဖြစ်လာတော့အဲ့တုန်းကတော့ကိုယ်လုံးဝမဲ့အလုပ်ကိုအကောင်းဆုံးစ조사ပြီးလုပ်ခဲ့ရုံပါပဲကိုလူမင်းကအရင်တင်ပေးပါတယ်ကိုလူမင်းကဆရာတစ်ပိုင်းမှာပဲသူကအများကြီးတင်ပေးတယ်ဟောမထက်ကလည်းအဲ့လိုပဲအဲ့ကားတိုင်းရိုက်တုန်းကဆိုအမားတို့ကတော်တော်ချစ်ခင်ကြတာလीကားရိုက်ပြီးွားရင်တော့အမားတို့ကအိမ်မပြန်ကြဘူးအဲ့လိုအတူတူနေကြတာတော့ဘာလို့ဆိုတော့အဲ့ကလာလေးတွေတကယ်ပြောစရာကောင်းတဲ့အမှတ်တရကလာလေးတွေပါဝတ်စွာလဲထပ်ပါတယ်လုံးဝကြီးမဆိုင်အစ်စင်တန်းမရှိတဲ့သူတွေနဲ့ပတ်ကိုမပတ်သက်ချင်တာလာမျိုးတင်ဆောင်နေဖြစ်လာတာဆရာဦးဟင်းစိုးကြောက်မယ်နောက်ပြီးတော့ဆရာနဲ့ကိုနေရလဲကန်ဆက်တယ်ရုံကလေးရဲ့ကိုဆိုးလို့လဲဒါဆရာပထမဆုံးစတင်ပေးခဲ့ပြီးတော့တန်းပြီးတော့အမတို့အသေးဆောင်ဖြစ်သွားတာပဲနောက်ဒီတစ်ခုဒီကြားထဲမှာရိုက်တဲ့ကားတွေလဲသူစိန်ကျွန်ရဆိုရင်လဲဒါဆရာကားပဲနောက်ဟိုတလော MRT4 ကားတကားရှိတယ်မြိုင်လာပါလဲမသိဘူးကားနဲ့မဲရလीအဲ့မှာဆိုလဲဘာပဲပြောအမအခန်းနေတယ်ဆိုပေမဲ့ပြိတ်သက်အတိမဲ့ပြူကြတယ်ဆိုဆရာနဲ့ကိုနေရကန်ဆက်တယ်လို့ပြောလို့ရတယ်အခုတလော်တော့တိတ်ထူးထူးဆဆမရှိပါဘူးဟိုပရိသတ်ကတွေးလိုက်လို့ရှိရင်အမဆုံးမတဲ့ကားလေးမြန်မြန်ရိုက်ပေးပါဆုံးမတဲ့ကားလေးမြန်မြန်ရိုက်အတချို့ပရိသတ်က V line ရိုက်ပါလားဟဲ့ငါလည်း V line ရိုက်ချင်လိုက်တာလို့ V line တစ်ခါမှမရိုက်ဘူးပေါ့နော်ဒါမဲ့ရောက်လာရင်အဲ့လိုဆုံးမတဲ့ကားလေးတွေပဲပေါ့လေအခုတော့ဟိုမှာရန်ဖြစ်ကြမယ်ဩဟိုကြ V line ရုံးနဲ့တွဲစုံနေကြလို့လားအဲ့တာဆိုတာကလည်းဟိုကိုယ့်လာငှားမှာလုတ်ပြခွင့်ရမှာဟိုအခွင့်လန်းရှိမှလုတ်ပြခွင့်ရမှာကိုယ့်ရဲ့ဒါလုတ်တက်တယ်ဒါမလုတ်တက်ဘူးဆိုတာအသိမှာဟိုကိုယ့်ကြောက်တော့အဲ့လိုမျိုးခုတိကိုလာမငှားကြရောကိုယ်လည်းလုံးမပြသေးတော့ဒီဇက်ရုံနဲ့ကိုယ်နဲ့မလိုက်ဘူးလို့ထင်နေရလေဖြစ်ကောင်းဖြစ်မှာပေါ့လေဘာမဆိုပေါ့နော်မှတ်တိုင်ဖြစ်မဲ့ကားဆိုရင်အဲ့တာအတင်နေဆိုရင်အမတို့ကလုတ်ချင်တာပေါ့လေဩအများကြီးကျေးဇူးတင်ပါတယ်အနုပညာမှာအားပေးရတဲ့စီးပွားရေးတွေကိုလည်းဟိုလိုက်လိုက်လေးလေးဟိုတခဲနဲ့လာအားပေးကြတဲ့အတွက်အမရင်ထဲကနေတကယ်ကိုကျေးဇူးတင်ပါတယ်ရှင်